ပဲမင်္ဂလာပါတွင်ခုံနီးပြင်အား YouTube channel နဲ့ Facebook page ကနေပြန်လဲကြိုဆိုရခင်ဗျာကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှော်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တန်လုံးရှက်ပေါ်မှာ Keyway ခုတ်တဲ့ပုံစံကိုကျွန်တော်ဒီနေ့မှာမျှော်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဗီဒီယိုလေးကိုစိတ်ဝင်စားရဆိုရှင်တော့အဆုံးထိကြည့်ပြီးဖို့ကျွန်တော်ပြောချင်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့တစ်ခုခုများအကျိုးရှိရဆိုရှင်လည်းကျွန်တော် YouTube channel နဲ့ Facebook page ကို like subscribe follow လေးလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်โอเคဆိုတော့ကျွန်တော်ဗီဒီယိုလေးကိုစလိုက်အောင်ဟုတ်ကဲ့ပါခင်ဗျာဆိုရှင်ကျွန်တော်ဒီမှာဒီ 30mm ရှိတဲ့တန်ချောင်းတန်လုံးလေးပေါ့နော် 30mm ရှိတဲ့ဒီသူရဲ့အရှည်ကကြတော့24လက်မှရှိရပေါ့နော်24လက်မှရှိတဲ့ဒီတန်လုံးလေးဖြစ်ပါတယ်ဒီဟာပေါ်မှာကျွန်တော်ကဒီမီလီမီရှင်းနဲ့ပေါ့နော်ခီးလိုင်းကိုခုတ်ပေးရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆိုရှင်ကျွန်တော်တို့စပြီးတော့မှကျွန်တော်ကြည့်အောင်เนาะကျွန်တော်ခီးလိုင်းကိုမခုတ်ခင်မှာကျွန်တော်အရင်ဆုံးဒီတန်လုံးလေးကိုငြိမ်းအောင်ကျွန်တော်ဒါထိန်းရမယ်ပေါ့နော်သူ့ကိုထိန်းဖို့လည်းကျွန်တော်ဒီမှာ screw တွေနဲ့သူ့ရဲ့ဒီတိချာလေးပေါ့နော်သူ့ရဲ့အနောက်က down ဒီအခန်းနေပါရင်လည်းဒါတိချာလေးဒါကျွန်တော်တို့လုပ်ရတာပဲဖြစ်ပါတယ်မို့လို့ရှိရင်ဒီတိုင်မခံမဲနဲ့လုပ်တယ်ဆိုရင်တော့ဒါကအသွားကလုံးဝအဆင်ပြေမှာမဟုတ်တဲ့အတွက်ကြောင့်ပေါ့နော်ဒီနေ့မှာကျွန်တော်ဒါကဒီကျွန်တော်မီလီမီရှင်းနဲ့အရင်ဗီဒီယိုတွေမှာလည်းကျွန်တော်လုပ်တဲ့နည်းတွေကိုကျွန်တော်မျှဝေပေးပြီးသားရှိရပေါ့နော်တကယ်လို့သိချင်ရဆိုရှင်လည်းကျွန်တော်ရဲ့ YouTube channel ထဲမှာဝင်ပြီးတော့မှကြည့်လို့ရပါတယ်ဒီနေ့မှာတော့ကျွန်တော်နောက်ထပ်ဒီတန်လုံးရဲ့အလဲတဲ့မှာပေါ့နော်100mm ရှိတဲ့ဒီခီးလိုင်းလေးကိုကျွန်တော်မှန်မှန်ကန်ကန်လေးနဲ့လုပ်တဲ့နည်းလေးကိုကျွန်တော်မျှဝေပေးမှာပဲဖြစ်ပါတယ်ဒီမှာကြည့်နော်2ပေရှိရပေါ့နော်2ပေရှိရ24လက်မှာပေါ့နော်ဟုတ်ပြီကိုကျွန်တော်ကတော့ဒီမှာသူက24လက်မှာကိုဟိုဖက်ဒီဖက်ဒီတဝက်စီခွဲပြီးတော့မှာပေါ့နော်သူရဲ့အလဲက 100mm ကိုကျွန်တော်ကကီးလိုင်းခုတ်ပေးမှာပဲဖြစ်ပါတယ်နော်ဒီအလဲက 100mm ကိုကျွန်တော်ကီးလိုင်းခုတ်ပေးဖို့ဖြစ်ပါတယ်ဟုတ်ပြီကိုမလုပ်ခင်မှာကျွန်တော်ဒီမှာပေါ့နော် microwave တွေနဲ့ဒီတခြားလေးဒါညီမညီကျွန်တော်တို့ဒါနည်းနည်းတော့တိုင်းပေးရတယ်ပေါ့နော်မဟုတ်လို့ရှိရင်ဒီစောင်းနေတာတို့ဘာလို့ဆိုလို့ရှိရင်ကျွန်တော်အသွားကတဲတဲ့မတွားတဲ့အခါမှာဒါကတကယ်အသုံးပြုတဲ့အခါမှာပေါ့နော်ဒါအဆင်မပြေဘူးအဲ့ဒါကြောင့်လည်းကျွန်တော်တို့ဒီဘေးတွေပြီးလို့ရှိရင်ကျွန်တော်လုံးမဲ့အဲ့ဒီထိတ်တွေတဲတဲ့တွေကျွန်တော်တို့ဒီ microwave တွေနဲ့ကျွန်တော်တခြားလေးချိန်ပေးရတာပဲဖြစ်ပါတယ်ဟုတ်ပြီဆိုရှင်ကျွန်တော်အရင်ဆုံးဒါအကျန်းတပေါက်ဖောက်ဝင်ပေါ့နော်ဒါ 8mm ရှိတဲ့ကီးလိုင်းကိုကျွန်တော်လုပ်မှာဖြစ်ပါတယ်အဲဒါကြောင့်မလို့ 8mm ရှိတဲ့အသွားလေးနဲ့ကျွန်တော်အရင်ဆုံးအရာပေးမယ်ပေါ့နော်အဲ့ဒီအရာနဲ့ပဲကျွန်တော်စပြီးတော့မှလုပ်ရမှာဆိုတော့ဟုတ်ကဲ့ပါဆိုရှင်ကျွန်တော်အဲ့ဒီအသွားနဲ့ဒီကျွန်တော်တန်လုံးရဲ့ထိတ်တဲ့ပေါ့နော်ဟိုဖက်ဒီဖက်မဆောင်းရအောင်တတိချာလေးချိန်ရမှာပဲဖြစ်ပါတယ်ထိတ်တဲ့ကိုချိန်ပြီးသွားရဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာနော်ထိတ်တဲ့ကိုချိန်ရတာပဲဖြစ်ပါတယ်အဲ့ဒီထိတ်တဲ့ကိုချိန်ပြီးသွားဆိုလို့ရှိရင်ကျွန်တော်တို့ဒီဘေးကလည်းဒီကျွန်တော်တို့အရာပေးထားတဲ့ဟာနဲ့ဘေးလေးနဲ့ပေါ့နော်ဒါလည်းညီနေဖို့လိုတယ်နော် 100mm ဆိုတဲ့အတွက်ကြောင့်ပေါ့နော်ဟုတ်ပြီဆိုရှင်ကျွန်တော်စပြီးတော့မှအဲ့ဒီအကျန်းဒီအရာပေးတဲ့အပေါက်တစ်ပေါက်ကိုအရင်ကျွန်တော်ဖောက်မှာဖြစ်ပါတယ်အဲ့လိုဖောက်တဲ့အခါမှာလည်းကျွန်တော်တို့ကအခုကျွန်တော်ဒီကောင်ကိုကြောက်ရှိတယ်အနက်ကကြတော့ 4mm ပေါ့နော် 4mm ကိုကျွန်တော်ဖောက်ပေးရမှာဖြစ်ပါတယ်ကျွန်တော်အဲ့လိုမျိုး 4mm ဖောက်မယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီမီလီမီရှင်းမှာကျွန်တော်နံပါတ်လေးတွေပါတယ်ပေါ့နော်ဒီမီလီမီရှင်းကနံပါတ်လေးတွေကိုကြည့်ပြီးတော့မှကျွန်တော်ဖောက်ပေးရမှာပဲဖြစ်ပါတယ်အဲ့ဆိုရှင်ကျွန်တော်ဒီမှာဒီရဲ့နံပါတ်လေးတွေကိုကြည့်အောင်ဒီမှာကျွန်တော်60ကနေဒီအောက်ကိုပေါ့နော်ကျွန်တော်40ထပ်ပြီးတော့မှချပြီးတော့မှဖောက်ပေးတာပဲဖြစ်ပါတယ်နော်အဲ့ဆိုရှင်တိုင်ကောင်က 4mm ကိုကျွန်တော်ဖောက်ပြတာပဲဖြစ်ပါတယ်။ Okay ဆိုရှင်ကျွန်တော်ဒီအသွားကိုအသုံးပြုပါဖြစ်ပါတယ်။ဒီကောင်ကအသွားနှစ်ဖက်ပါရပါတော့။ကျွန်တော် key line တွေကို
လုပ်တဲ့အခါမှာတတိထားဖို့လိုပါတယ်ဒီလိုမျိုးအသွားနှစ်ဖက်ပါတဲ့အားလေးနဲ့ပဲဒါမှန်ကန်ကျွန်တော်တို့ key line ကိုခုတ်လို့ရတာဖြစ်ပါတယ်အသွား၃ဖက်ပါတဲ့ဟာတွေ၄ဘက်ပါတဲ့ဟာတွေဆိုလို့ရှိရင်ဒီကောင်ကကြတော့မမှန်ဘူးအနည်းတမ်း 0.2 0.3 လောက်ထိကျသွားတယ်ပေါ့နော်အဲ့ဒါလေးတွေကိုတတိထားဖို့လိုပါတယ်โอเคအဲ့ဆိုရှင်ကျွန်တော်တို့အတော့ကိုအောက်ဆုံးထိချမယ်เนาะဒီမှာကျွန်တော်တို့လုံးမဲ့ပစ္စည်းရဲ့အနာအထိပေါ့နော်ဆိုရှင်အောက်ကနေအထိယူမယ်ဟုတ်ပြီကျွန်တော်ဒီမှာเนาะအထိယူပြီးသွားရယ်เนาะအထိယူပြီးသွားရယ်ဆိုလို့ရှိရင်ကျွန်တော်စပြီးတော့မှဒီမှာဒီကနေကျွန်တော်3မြတ်မှတ်ပြီးတော့မှကျွန်တော်တို့1mm အယူဆုံးကျွန်တော်အပေါ်သိမယ်ပေါ့နော် 1mm ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ30ထိရွှေ့မယ်30ဆိုလို့ရှိရင်ဒါ 1mm ဖြစ်ပါတယ်အဲ့ဒါ 1mm နဲ့ကျွန်တော်အယူဆုံးစပြီးတော့မှဒါလောက်မှာပဲဖြစ်ပါတယ်အဲ့လိုပေါ့နော်ကျွန်တော်တို့ဒီ 1mm ပြီးလို့ရှိရင်နောက်ထပ်တချို့ဆိုလို့ရှိရင်ကျွန်တော်တို့အသွားနဲ့ကျိုးမှာစိုးရင်လည်းကျွန်တော် 1mm စီပဲကျွန်တော်လောက်တာဖြစ်ပါတယ်ပြီးတော့ဆိုရှင်နောက်ထပ်တစ်စိတ်ထပ်တင်မယ်ပြီးလို့ရှိရင်ဒီတိုင်းပဲလောက်တယ်ပေါ့နော်ဒါ key line ခုတ်တဲ့ဟာလေးတွေပါဒါလွယ်ပါတယ်နော်ဒီအသွားအသုံးပြုပုံလေးတွေနဲ့ပတ်သက်ပြီးတော့လဲကျွန်တော်ဒီ keyway ခုတ်တဲ့အသွားတွေအသုံးပြုတဲ့ပုံစံလေးတွေလဲကျွန်တော်တိတက်မျှဝေထားတဲ့ဗီဒီယိုလေးရှိရနော်တကယ်လို့ကြည့်ကြည့်နေဆိုလို့ရှိရင်ဒီကျွန်တော်ရဲ့ channel ထဲမှာဝင်ပြီးတော့မှကြည့်လို့ရပါတယ်တခြားညီကိုမောင်နှမတွေသိချင်တဲ့အကြောင်းအရာလေးတွေရှိရဆိုလို့ရှိရင်လည်းဗီဒီယိုရအောင်မှာ comment လေးပေးခဲ့လို့ရပါတယ်ဒါတော့ကျွန်တော်လက်နဲ့လှည့်ရတာပေါ့နော်ကျွန်တော်တို့လက်နဲ့ပဲလှည့်တာဖြစ်ပါတယ် autoဒီမောင်းလို့ရတဲ့ဟာကတော့ကျွန်တော်ရဲ့ auto set ကပြတ်နေပါတယ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒါ key line ခုတ်တဲ့ပုံစံလေးပေါ့နော်ဟုတ်ပြီဆိုရှင်ဒါကျွန်တော်ဒါ 4mm ပြီးသွားပြီဖြစ်ပါတယ်เนาะဒီပုံစံလေးပါဒီကျွန်တော်ဆက်လိုက်ရเนาะဒီလိုဒီအသွားလေးเนาะโอเคဆိုရှင်ကျွန်တော်ဒီမှာ clipper နဲ့တိုင်းကြည့်မယ်เนาะဒါ 8mm ရှိသလားဆိုတော့ဒီမှာကြည့်ရမယ်เนาะ 8mm ရှိမှသာလျှင်ဒါကအဆင်ပြေမှာဖြစ်ပါတယ်သေးလို့လည်းမရဘူးကျယ်ဝါလို့လည်းမရဘူးပေါ့เนาะဘာကြောင့်လဲဆိုရှင်ကျွန်တော်အသုံးပြုမဲ့အပေါက်နဲ့ဒါ quality ဖြစ်နေဖို့လိုတယ်ပေါ့เนาะဟုတ်ကဲ့ပါဆိုလို့ရှင်တော့ဒါကျွန်တော်ဒီ key line ခုတ်တယ်ကတော့ပြီးသွားပြီပေါ့နော်ဟုတ်ပြီ key line ခုတ်တယ်ပြီးသွားပြီဆိုလို့ရှင်ကျွန်တော်ဒီမှာသူ့ကိုလှုပ်တဲ့အသွားပေါ့နော်သူဒီအသွားလေးဖြစ်ပါတယ်ဒီပုံစံလေးအသွားနှစ်ဖက်ပါတဲ့ဟာလေးဖြစ်ပါတယ်ဒီလိုပုံစံလေးနဲ့ပဲလှုပ်ရတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆိုရှင်ကျွန်တော်တို့ဒီ keyway ခုတ်သွားဆိုရှင်ကျွန်တော်ဒီမှာသူနဲ့အသုံးပြုဖို့ကျွန်တော်တို့ဒီမှာ key ပေါ့နော် key ချောင်းကိုကျွန်တော်ထည့်ရမှာဖြစ်ပါတယ်ဒီမှာ 100mm ကိုကျွန်တော်ဖြတ်ပြီးတော့မှအသုံးပြုရမှာပဲဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်စောစောခုတ်ထားတဲ့ဒီ key line အတိုင်းပေါ့နော်ဒါခုံလေးပေါ့နော်ဒါကျွန်တော်တို့ကလုပ်ပြရတာပဲဖြစ်ပါတယ်ဒါတိတ်တော့မခက်ဘူးပေါ့နော်ဒီကောင်လေးလုပ်ရတာတော့ဒါညီကောင်မောင်တွေဒါအလွယ်ကူဆုံးအလုပ်ပဲဖြစ်မယ်လို့ကျွန်တော်ထင်ပါတယ်တချို့မသိသေးတဲ့ညီကောင်မောင်တွေအတွက်ပေါ့နော်ဒါကျွန်တော်ပြန်ပြီးတော့မှမျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာတီဗီသားဆရာကြီးတော့ကြော်သွားပေးပါလို့ကျွန်တော်ပြောချင်ပါတယ်
ကြောက်ဆက်တွေမှာတွေ့ရဆိုရှင်တော့ဒါပိုကောင်းတယ်ပေါ့နော်ကြောက်ဆက်တွေမှာဆိုရှင်တော့မြင်မြင်ပြီးပါတယ်ကြောက်ဆက်ပိုပြီးထပ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဆိုရှင်ကျွန်တော်ဒီမှာလုပ်ပြီးသွားရဆိုရှင်တော့ဒါသူ့ရဲ့ key line နဲ့ဒါ quantity ဒီပုံစံမျိုးတွေပေါ့နော်ဒီတဲ့ထည့်ဖို့လိုပါတယ်ဟုတ်ကဲ့ပါဆိုရှင်ဒါကျွန်တော်တို့ဒီနေ့ keyway key line ခုတ်တဲ့ပုံစံမျိုးလေးကျွန်တော်လုပ်တာပြီးတော့ပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးကြတော့လဲကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိမယ်လို့ညွှန်လင်းပါတယ်အဲအကြောင်းလို့ကျွန်တော်တို့နောက်နေ့ဗီဒီယိုတွေမှာဆက်ပြီးတော့မှတွေ့ကြမယ်အားလုံးကျေးဇူးတင်ပါတယ်ဗျာ